ကျွန်တော်ကလေအရင်ကလို့မဟုတ်တော့ဘူးအရင်ကဆိုမင်းကိုချစ်တယ်ဆိုတဲ့စကားလုံးတွေရဲ့အနောက်မှာမျောလင်းချက်တွေရောပိုင်ဆိုင်ခြင်းတွေရောအများကြီးပဲရှိတယ်ဒါပေမဲ့အခုကျတော့အဲ့လောက်တည်တည်ချာချာကြီးမျောလင်းမထားတော့ဘူးပိုင်ဆိုင်ခွင့်ရှိမယ်ဆိုရင်ပိုင်ဆိုင်ခြင်းနဲ့ဆုံးရှုံးသွားရမယ်ဆိုရင်ခန္ဓာရည်ရှိခြင်းနဲ့ဒီလောက်ပါပဲအရင်ကလို့လူတစ်ယောက်ဖြစ်လာဖို့ကျေးဇူးပြုပြီးတော့မတောင်းဆိုပါနဲ့တော့အေးဆက်သွားတာမဟုတ်ဘူးပြီးတော့မချစ်တော့တာလည်းမဟုတ်ဘူးမျောလင်းပြီးဖြစ်မလာရင်အများကြီးမျောလင်းခဲ့မိရဲ့ကိုယ်ပဲဒီမတက်ထိခိုက်နေခြင်းရတာလေအဲ့ဒီနာကျင်မှုတွေကတခါလည်းမဟုတ်တော့တလို့မျောလင်းမိရဲ့အခါတိုင်းလည်းဖြစ်ပျက်နေတဲ့အရာလေပြီးတော့မင်းကိုပိုင်ဆိုင်ခြင်းနဲ့ဒါပေမဲ့အရင်တော့လို့တော့မင်းမရှိရင်တေးမဟာဆိုပြီးတော့မတွေးတော့ဘူးမင်းမရှိတော့ရင်တော့တော်တော်လေးပြိုလဲနေအောင်မှာပါဒါပေမဲ့မပိုင်ဆိုင်ခဲ့ရရင်ဆိုပြီးကြိုတွေးတတ်ရတာပေါ့မင်းဒီဇိုင်းမမတ်ဂေးဆိုင်ခဲ့တော့မျက်နှာလေးပြတ်သွားတာအစငါမှစိတ်တွေပူခဲ့ရတယ်အတန်လေးမာသွားတာကအစဝမ်းနေခဲ့ရတာနည်းနည်းလေးဂယုမဆိုင်တာနဲ့မချစ်တော့ဘူးလားဆိုတဲ့အတွေ့အကြုံနဲ့မျက်ရည်တွေကြားခဲ့ရတာမချစ်တော့တာမဟုတ်ဘူးနော်အရင်လိုပဲအရင်တိုင်းပဲမင်းမင်းဆိုပြီးတော့ချစ်နေသေးပါပဲဒါပေမဲ့အရင်တော့လို့မေးစရာအရာတွေအများကြီးမျောလင့်မထားမိတော့ဘူးမဖြစ်နိုင်တဲ့ကတိတွေမတောင်းချင်တော့ဘူးပြစ်ထားတဲ့ချိန်တွေကဘာပြတ်မလို့မနာကျင်ချင်တော့ဘူးမင်းပြန်လာမယ်ဆိုရင်ဒီနေရာပဲရက်နေအောင်မှာပါတကားခောက်နေရရင်လက်နာမှာဆိုလို့တကားဖွင့်ပြီးမင်းကိုပြုံးလေးကြိုပါတယ်ပြန်ထွက်သွားတဲ့အခါမင်းကြောပြင်ကိုငေးဖို့ခန္ဓာရည်ရှိခြင်းတယ်ချစ်တော့ချစ်နေသေးပါတယ်ဒါပေမဲ့မင်းမချစ်ပဲလီဆိုတဲ့အတီးတွေဟာတစ်ဖက်မှာရှိနေသေးတယ်